ရဲဘော်တို့ကြီးဒါဘာသာကျန်လဲဗျမမိုးတို့လာကြည့်ပြီအာနာရှင်မကြောက်ဘူးကြောက်ကြပြည်သူသားကောင်းရဲဘော်တွေဘေးပြာတွေဝေးကြစေကပြည်သူအလုံးချမ်းပါစေဘေးပြာတွေဝေးကြစေကမမိုးတို့ပို့မြစ်တာအတားရေတို့ဟင်းကြစေကတော်လန်တကြနှစ်သက်မှာလူရဆန်ကပြေးကြစေကပြည်သူအလုံးပါဝင်လို့တော်လန်စင်တဲ့တွေတာတို့တော်လန်စင်တဲ့စင်တွေတာတို့တော်လန်ရေကတော့အမတ်တွေပါပါလူကြီးလောက်လို့နေပါပါ
ပြည်သူမာတို့ပြည်သူမာယူနီဖောင်းရေးချောင်းတို့တုံရလက်အောင်ချီကားရှိခေါကားရလက်အောင်ချီကားရှိခေါကားရကြားကြီးကြောက်လို့ပြင်းနေရချိန်နောက်တာခွေးနဲ့တော့ဟုတ်ဟုတ်နဲ့နောက်တာခွေးနဲ့တော့ဟုတ်ဟုတ်နဲ့မင်းမင်းကြီးတို့မောင်မင်းကြီးသားတိုက်ပုံနဲ့လူကြီးများကျမ်းပါကြပါစေတော့ချစ်လို့ပြောရဲမက်လို့ပေးပါလူနာရှိရင်ဝန်နာမိလို့တမောဟုတ်လို့ထမင်းစားတိုင်းလူမဖြစ်နိုင်ပါဘူးချစ်လို့ပြောရဲမလို့ပေးပါလူနာရှိရင်ဝန်နာမိလို့တမောဟောတော့တောင်းတရပါတမောဟောတော့တောင်းတရပါ Yar kin sin ne de po cha cha we hear my draw che a dong yong cha cha changing my sorry bya ye ni de khwe ma ji ja ya sha no de khwe ma lai law tha already ma la na cha ni ne ha te me bwa pyo ma ko shu la cha cha ya ya la la ba ba cha cha la na ko rai cha e ji yo sen ne de pho mo cha cha we ni ma dro che a dong yong cha cha chin taung dan ma la phyu bya ye ni de khwe ma ji ja yaရှင်ຫນွေဦးတော်လည်း3နှစ်ကျော်လာခဲ့ပါပြီ။ကျမတို့မြန်မာနိုင်ငံကြီးမှာ3နှစ်တာကာလအတွင်းအကြမ်းဖက်စစ်တပ်ရဲ့မတရားဖမ်းဆီးခြင်းကိုခံထားရတဲ့ယဟန်းရှင်လူကျောင်းသားပြည်သူပေါင်း 2,000 ကျော်ခန့်ရှိပြီဖြစ်ပါတယ်။လူမဆန်တဲ့စစ်တပ်ဟာအပြစ်မဲ့ပြည်သူပေါင်း 6,800 ကျော်ခန့်ကိုဖမ်းဆီးနှိပ်စက်တပ်ဖြတ်ခဲ့တယ်လို့ပြည်သူလူထုရဲ့အိုးအိမ်ပေါင်း 8,000 ဝန်းကျင်ဟာလည်းမိရှုဖျက်ဆီးခံခဲ့ရပြီဖြစ်ပါတယ်။ဒါကြောင့်မို့အကျန်းဖက်စစ်တပ်ကိုပြက်ပြက်တသားဆန့်ကျင်ကြဖို့နဲ့ဒီຫນွေဦးတော်လှန်ရေးအမြန်ဆုံးပြီးမြောက်အောင်မြင်နိုင်ဖို့မိမိတို့တက်ဆွမ်းတဲ့ဘက်ကနေအားသွန်ခွန်ဆိုင်တော်လှန်ကြပါလို့ကျမတို့တမမိုးတန်ကျက်အဖွဲ့ကနေတိုက်တွန်းနှိုးဆော်လိုက်ရပါတယ်ရှင်။ဟိုက်ဆူကြောင့်သာမောင်မေလေးမိကဝင်ကျမကွယ်ဝဲ